မနက်ပိုင်း၄နာရီလောက်ကဘွားထွက်ခဲ့တာဟုတ်စား39မိုင်ထွက်ခဲ့တာဟိုတနေ့ကတကြောမင်းသားတွေမင်းသမီးတွေကိုလာလာပဲနော်တနေ့ကပဲဘယ်လိုလာလဲရဲလေးရဲလေးတယောက်တည်းလားရဲလေးရဲ့ဟိုရွှေမြတ်သူရဲ့ဟောရဲလေးရွှေမြတ်သူရဲ့လာသေးတယ်တဲ့သမုံမြေတော်ရင်လောက်တစ်ခေါက်လာတော့ဒီဆိုင်ကတိနေပြီလားဟုတ်တယ်ဒီဒီယထာလန့်လေးကဟိုကတော်တော့ဘာလဲတာစီကလောအောင်ရှည်လို့ပြောနော်ချစ်တူလမ်းကြားလို့လည်းပြောတယ်ဇာမုံချစ်တူတွေဒီကြားမှာအေးပြီးရှိတယ်ဟုတ်ဆိုတော့အင်္ဂလောမှာကျွန်တော်တို့ဒီမနက်ပိုင်းပေါ့နော်မနက်ပိုင်းအချိန်ကြီးကတော့တည်တဲ့အချိန်ပဲအေးတယ်အရင်အေးတယ်ငကိုတဲ့အေးတဲ့ဒေသပေါ့ဒီမနက်ပိုင်း၄နာရီလောက်ကဘွားထွက်ခဲ့တာဟုတ်စား39မိုင်ထွက်ခဲ့တာဖြစ်တဲ့တော့ကြောင့်ဒီ AC ပဲလမ်းမှာအစစ်စစ်တားစီရဆိုတော့ဒီကားသိမ့်မရှိတဲ့အခါကျတော့ရှင်းတယ်ဗျညကေလို့ညပိုင်းထွက်မယ်ဆိုလို့ဆိုတော့ဒီတန်းစီရလူကြီးမျိုးတို့အတိတ်တွေဖြစ်မှာပေါ့အဲဒါကြောင့်မို့အခုကလောဒေသဒီမှာရောက်နေတဲ့အနေထားဟောဒီပတ်ဝန်းကျင်အနေထားကလည်းနော် Seven Mountain Views ပေါ့ view ဖြစ်တဲ့တော့ကြာတယ်ညလေးရလာတယ် Cottage လေးတွေကိုခန်းနေတဲ့ကိုမဖြစ်တဲ့ဖြစ်တဲ့တော့ကြာ Bungalow လေးပေါ့ဒီက Cottage ဆိုမှ Bungalow လေးအဲ့လိုနေလို့ထိုင်လို့ကောင်းတယ်ရမ်းအေးတယ်မိုက်တယ်ဒီလိုကြီးရှိတယ်ဒီလိုကလေးပဲပါလာတယ်ပူစရာမလိုပူစရာမလိုတဲ့ကြာဟိုလို့ခေါ်မလဲဒီအေးစင်းနေလို့ရပါဗျာကလေးသူ့ကိုထားခဲ့လို့ရတယ်အဲသူကလေးတိုင်းရှိရဲ့ baby sitting ရှိလုပ်ပြီးအဲအဲ့လေးရှိရဲ့နော်အဖေဆရာလေးက wifi လို့ပါလို့လည်းရှိတယ်ဗျာကာရိုကေခန်းမတွေပါရှိတယ်အဲ BBQ တွေပါရှိတယ် room service တွေပါရှိတယ်အဲလိုမျိုးရှိတယ်နောက်ပြီးတော့ဒီကျွန်တော်နိုင်စင်တဲ့ဆိုတော့ခဏလေးနေလေးသွားလို့ရတယ်နီနနာလေးနိုင်စင်တော့ဘူတော်ရုပ်နီနီနနာရှိတယ်နောက်ပြီးတော့ဒီအဘော King Crisp နော် Charge တယ် Charge I Charge လေးရှိဒီနောက်နီနန်လာလည်းရှိတယ်ပေါ့သွားစင်းတဲ့လူတွေရှိလို့စင်းတယ်သွားလို့ရတယ်နောက်ပြီးတော့ဒီဆုံမတ်တို့မုခထအမအဲနီနန်လာစားတော့ဆိုင်ကြီးလည်းရှိတယ်ဆိုတော့ဒီနေရာလေးကောင်းတယ်ပေါ့နော်ဒါလေးညွန်ပြညွန်ပြခြင်းပါလေပေါ့ Okay ဟုတ်ပြီ See you again ပေါ့ကျွန်တော်ဖြေးဆက်ရမှာပြတောင်ခွဲတပုံးတောင်ခွဲဟုတ်ပုံးပါပါတောင်ခွဲတန်းတယ်အဘကျွန်တော်မွန်တနေ့ကတကြောမင်းသားတွေမင်းသမီးတွေဒီကိုလာလာပဲနော်တနေ့ကပဲဘယ်လိုလာလဲရဲလေးရဲလေးတယောက်တည်းလားရဲလေးရဲ့ဟိုရွှေမြတ်သူရဲ့ဟောရဲလေးရွှေမြတ်သူရဲ့လာသေးတယ်တဲ့သမုံမြေတော်ရင်လောက်တစ်ခေါက်လာတော့ဒီဆိုင်ကတိနေပြီလားဟုတ်တယ်မောစာရှမ်းသူ့ဘူးနေရေစိမ်းခေါက်ဆွဲအနန်းကြီးတို့သူ့ဘူးကျော်သမီးကျော်အာငါသမီးခေါက်ဆွဲမွန်ကြီးကသူ့ကျော်အာဆုံးမရောက်တော့ရောက်လာပြီ။ Sense also the same with that. Okay. Wow. How did you climb here? Huh? Over there. There was some family. Okay. အာဒီမှာရမ်းလှနေတဲ့တောင်ကြားတွေကိုကြည့်တယ်ဟုတ်ပါဆိုနေကြပန်းနေဟုတ်ပါဆိုကျွန်တော်သွားတဲ့ညမြေပြန့် flat ဒီဘက်က slope တို့ hill တို့နည်းနည်းပါမရှိဘူး This is a kind of hill over there here you can here all right cool yay gotta say that what is my I cuckoo that's okay ole how about here over thereCome here. There's a railway. Yeah, cool. Yeah. Just put them on my lane in the back. It's a man. Hehehehe. The Yathalan here, who are taught up, but Tazi Kalonjong, she will be on. Chitu Lanja will be on. I'm Chitu, Tijama. Put it for you. Bama, my bow. I will be on. I will be on. Why is it?ဟိုဒီနားမှာပြိုက်တောင်တော့မလားတစ်ဆက်သေးသလားလဲတောက်လာလို့ကောင်းတဲ့နေရာလေးတစ်ခုဖြစ်တယ်ပြောရအောင်ဟာဒီမှာအချို့ဆိုအတကုံမှာရှိုင်းနေကြပါဟုတ်ပါမှာဆိုလဲလားနေရာလေးကတော့ I think ဒါလို့ကောင်းတော့ကောင်းပါလေ City View ဖြစ်တဲ့ Cloud City View ဖြစ်တဲ့အတွက်ကြောင့်ဒီအခုတော့မရှိဘူးမှတ်တူတောင်မှာ
I see where? Hey. Hey, I'm not going to see it. Oh. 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 What a nice place here. Oh my god. Hello, city view. Nature. Oh my shit, the baba ye buzan. Pula. Shit, the baba ye buzan. Come on, get in down.